မင်္ဂလာပါရှင်2024ခုနှစ်ဇန်နဝါရီလ30ရက်နေ့အတွက်မူလဝတ္တနယ်ဇလဗေဒသတင်းများကိုနေပြီးတော့မူလဝတ္တနယ်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နိုင်တွင်းကဖြစ်ပေါ်ခဲ့တဲ့ညှပ်မှုချိန်ချီနေများမှာကချင်ပြည်နယ်၊ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်မှုချိန်တို့အောင်1ဒီဂရီဆက်စီရဲ့ရောင်းနေခဲ့ပြီးနေပြီးတော့ပဲခူးတိုင်းဒေသကြီး၊ AR တိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဇန်နဝါရီလရဲ့ပုံမှန်မှုချိန်တို့ထက်1ဒီဂရီဆက်စီရဲ့နဲ့ရှမ်းပြည်နယ်မြောက်ပိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်မှုချိန်တို့ထက်3ဒီဂရီဆက်စီအမှ4ဒီဂရီဆက်စီရဲ့အထိပိုးခဲ့ကကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်မှုချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညှပ်မှုချိန်ချီနေများမှာဟာခါမြို့မှာ1ဒီဂရီဆက်စီရဲ့နက်ဆန်မြို့ရှမ်းပြည်နယ်တောင်ပိုင်းမှာ3ဒီဂရီဆက်စီရဲ့ပူတာဦးမြို့ဟဲဟိုးမြို့ရိုင်းလင်းမြို့မိုင်းယမ်းမြို့တီးရိမ်မြို့နဲ့ပြည်ဦးလိုမြို့တို့မှာ4ဒီဂရီဆက်စီရဲ့စီတို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမူရေချိန်များမှာကိုကိုးကျွန်းမြို့မှာ 1.31 လက်မကြိုက်လက်မြို့မှာ 1.15 လက်မကြိုက်ခမီမြို့မှာ 3.89 လက်မမူးတုံမြို့မှာ 3.4 ခွန်လက်မနဲ့ရေးမြို့မှာ 3.39 လက်မတို့တိုက်ထွာရရှိခဲ့ပါတယ်။ဒီနေ့နေ့လေတနအိခွဲချိန်မူလဝတ္တကျူရူမှာဖန့်ယူရရှိတဲ့ပုံရကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ဟိုတို့မှာတိမ်နှင်းငယ်မှာတိမ်သစ်တဲ့ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့မြဝကျွမော်ဒေသတွေမှာတိမ်နှင်းငယ်မှာတိမ်သစ်တဲ့ဖြစ်ထွန်းနေပြီးကြံဒေသများမှာတိမ်သစ်တဲ့မှာတည်ထူထက်နေပါတယ်ဒီကနေ့မြေပြင်မူလဝတ္တချိန်နေပြပုံရမြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာလေဖျားများနေတာကိုတွေ့ရပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်ခြေနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်ော်ခြေနေမှာကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ော်တို့မှာတိမ်နှင်းငယ်မှာတိမ်သစ်တဲ့ဖြစ်တွေ့နေပါတယ်။မြမပင်လယ်ပင်မှာလှိုင်းနှင်းငယ်မှာအတင်းတင်းရှိပါမယ်။လှိုင်းပင်မှာမြမကံရွေးတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ပေမှ6ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခန့်မှန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်တနင်္သာရီတိုင်းဒေသကြီးမှာနေရာကျကျနဲ့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်း၊အေရဝတီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာပြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအောက်ပိုင်း၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ကယားပြည်နယ်၊နေပြည်တော်နဲ့ပဲခူးတိုင်းဒေသကြီးတို့မှာတိမ်သစ်တဲ့ဖြစ်ထွန်းပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလူဝသနဲ့ဇလဗေဒခံမှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့အနီးတစ်ဝိုက်အတွင်းမနက်ဖြန်မနက်အထိမိုးလေဝသအခြေအနေခံမှန်းချက်မှာတင့်အင့်တင့်ဖြစ်ထွန်းပါမယ်။အနည်းဆုံးအပူချိန်မှာ19ဒီဂရီဆက်စီရဲ့63ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးအပူချိန်မှာ31ဒီဂရီဆက်စီရဲ့88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွင်းမနက်ဖြန်မနက်အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးနှင်းငယ်ထိချုံရွာနိုင်ပါတယ်။အနည်းဆုံးအပူချိန်မှာ22ဒီဂရီဆက်စီရဲ့82ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးအပူချိန်မှာ33ဒီဂရီဆက်စီရဲ့62ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန်လေးမြို့နယ်နီးတစ်ဝိုက်အတွင်းမနက်ဖြန်မနက်အထိမိုးလေဝသအခြေအနေခံမှန်းချက်မှာတင့်အင့်တင့်ဖြစ်ထွန်းပါမယ်။အနည်းဆုံးအပူချိန်မှာ15ဒီဂရီဆက်စီရဲ့59ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးအပူချိန်မှာ30ဒီဂရီဆက်စီရဲ့86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့တင်းစရိုင်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွဲ2နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေရှင်။